ဩစတြေးလျမှာရှိတဲ့ရှေးတိုင်းသားတွေရဲ့ဆန္ဒအတိုင်းသူတို့ရဲ့အထွတ်မြတ်နေရာတစ်ခုဖြစ်တဲ့အူလူရူကျောက်တောင်မှာတောင်တက်ခွင့်ကိုအပီးတိုင်ပိတ်လိုက်ပြီးဖြစ်ပါတယ်။ဒါပေမဲ့အော်တိုဘလ25ရက်နေ့နေ့ပိုင်းမှာတောင်တက်ခွင့်မပိတ်မီနောက်ဆုံးအခွင့်အရေးအနေနဲ့အဲရစ်တောင်ပေါ်ကိုတူရစ်တွေရာနဲ့ချီတက်သွားခဲ့ပါတယ်။နေဝင်ခြေအမီတောင်တက်သူတွေပြန်ရောက်လာတာနဲ့ IAS Block လို့လည်းခေါ်တဲ့အူလူရူတောင်ရဲ့အဝင်ဂိတ်တွေကိုတောင်ဝင်ရှိသူတွေကပိတ်လိုက်ပါတယ်။အခုလိုတောင်တက်ခွင့်ကိုပိတ်ဖို့နေမြေပိုင်းအနန်ကူရှေးတိုင်းသားတွေတောင်းဆိုလာတာကြာလာပြီဖြစ်ပြီးတောင်ပေါ်မတက်ကြဖို့မြစ်တိုင်ရခန့်ထားတဲ့ဆိုင်းဘုတ်တွေတောင်ကြီးမှာပြထားပေမဲ့အများသောအားဖြင့်တူရစ်တွေကမလိုက်နာကြဘူးလို့သိရပါတယ်။အူလူရူတောင်ကိုတက်တာဟာလူရဲကိစ္စတော့မဟုတ်ဘဲတောင်တက်ရင်တည်ဆုံးသူ35ဦးရှိထားပါတယ်။ဒါပေမဲ့အူလူရူကာတာဂျူတာအမျိုးသားဥယျာဉ်နဲ့ရောက်လာတဲ့တူရစ်တွေအနေနဲ့ကျောက်တောင်ကိုတောင်ကြီးကနေဖြစ်ဖြစ်တောင်ပတ်လည်တဝိုက်လမ်းလျှောက်လို့ပဲဖြစ်ဖြစ်ရှိနိုင်တယ်လို့ရေကျေးမှုစင်တာမှာတိုင်းသားတွေရဲ့ဒလိအရိုးရာတွေကိုလည်းလေ့လာနိုင်စေဖြစ်ပါတယ်။ Uluru ဟာ Australia တိုင်းသားတွေအတွက်ရေကျေးမှုအရာရောဘာသာရေးအရာပါအရေးပါလာပြီးတောင်တက်ခွင့်ပိတ်လိုက်တဲ့အထိမ်းအမှတ်အဖြစ်အောက်တိုဘာလ26ရက်နေ့မှာအနန်ဂူလူမျိုးတွေကအခမ်းအနားပွဲတစ်ခုကျင်းပခဲ့ပါတယ်။